Sangalom Mundan a Shejong, Dine Dinner Sikuma, Mumyabi, Yeji Nine the Dingo, Piopiapi Domawa, Saman Nampuba. Being Lapine or a drink Piopone, Argonne Mudangani, Sangalom Mundan Citron a single, Yashi Nibi Pippi, a soba Sangalom Mundan a Shejong, Dine, Ottobala Nasato Yeni Nyagani, Nasetayani a drink, Dine Dinner Sikuma, Mumya Yijibi, Dompio Mundi Pianello, Abibi Sanya, Muliwata Lila Kamandu, Owen Nanga, D.A. Gobiobare. လေးနိုင်ရာနေပြီးတော့40နိုင်ပေါ့နော်အဲ40နိုင်ဆိုတော့ဒါနောက်နောက်လာမယ်နှစ်ရက်ကနေ၃ရက်ပဲပြောရတော့အဲရခိုင်ပြည်နယ်ရဲ့မြောက်ပိုင်းချင်းပြည်နယ်နောက်ပြီးတော့မှာကချင်းပြည်နယ်မကွေးတိုင်းစကိုင်းတိုင်းမန္တလေးတိုင်းနေရာတချို့မှာတော့မိုးတော်တော်များနိုင်ပြီးရေချမ်းသာတွေဖြစ်နိုင်တယ်တောင်ပြူသာတွေဖြစ်နိုင်တယ်နောက်ပြီးတော့မှာဒေပြင်းတိုက်တာဖြစ်တယ်လို့ကြောင့်မလို့သိပ္ပိနေတဲ့တာဒ
Shilama Pillo, Libyan Tabi, Mute Tanina Jan, Jodeye Yejida, Mipurari Pipo Nandlo, Gunning Gunway, Napan Yinwe, Jotin the Deep Pupu, Tuga Sapiobari. Unya Sabia, who can run the Dari Major, who Libyan Taitari Laro. Libyan and the Taro, I can be named by a Chimbinevo, a Chimbine, Nogroma, Levaniaro, Libyan Taitaro, Shimedo. ဒီကံယူရန်ဒေတာတွေကတော့ရခိုင်ကံယူရန်တခြားလုံးနဲ့ပြည်ဟာဝီမြို့ဝကြုံပေါ်ကံယူရန်တခြားလုံးလို့ဆိုရင်တနအိမ်မိုင်၄လျာနေပြီးတော့90ကျော်အထိတိုက်ခိုင်နေပြီ။လိုင်းကတော့ဆက်တပေလောက်အထိဒါစစ်တွေကျွန်တော်တို့ဟိုပြည်ဝိုင်းလိုပါလို့ရှိတဲ့နေရာတွေဆိုဆက်တပေလောက်အထိတော့မှလိုင်းဖြစ်နိုင်တယ်။ဆန်ကလုံးမူတိုင်းစီထရန်ရဲ့လက်ရှိအခြေအနေဟာမြန်မာနိုင်ငံဘက်ကိုဥတီရွေးရှားမဲ့အ
န်လူပိန်လက်ပြင်းတွေမှာလိုင်းအမီ73ပေကနေ16ပေအထိရှိနိုင်ပြီးမွန်ဒမာကွေမွန်တနင်္သာရီကံယူတန်းနဲ့ကံလူပိန်လက်ပြင်းတွေမှာ9ပေကနေ17ပေအထိရှိနိုင်တဲ့အလားအလာရှိနေတယ်လို့သိရပါတယ်Data News Agency ရဲ့နောက်ဆုံးသတင်းတွေကို Data News Agency Facebook page နဲ့ YouTube channel တွေမှာ subscribe လုပ်ပြီးကြည့်ရှုနိုင်ပါတယ်